အားလုံးပဲမင်္ဂလာပါအောင်ချမ်းမင်းပေါ်မှာပြန်လိုက်ပြီးတော့ကြိုဆိုပါရအောင်ချမ်းမင်းညီကိုအားလုံးပဲမင်္ဂလာပါဗျဒီနေ့ဖေဖော်ဝါရီ1ရက်ဒီနေ့ငွေညအရှင်းနိုင်ခွင့်မှာကမဲ့အစနိုဘီလာပရက်ဖို့အစနိုဘီလာ level 50ချုံ3လုံးမောင်း80စာအစနိုဘီလာအသင်းအနေနဲ့အာဆင်နယ်နဲ့အမှတ်မကွာလို့ချန်ပီယံပြလက်နဲ့မှရှိနေတော့မှဖြစ်တယ်ဒါဆိုတော့ဒီနေ့ပွဲကိုလည်းနိုင်ရဖို့လိုအပ်တဲ့အိမ်ကွင်းကောင်းတဲ့ဘီလာနိုင်လိမ့်မယ်လို့ထင်တယ်ပရက်ဖို့ကတော့အဝေးကွင်းညံ့တယ်အဝေးကွင်း3ပွဲမှာလည်းပဲ2ပွဲရှုံးထားတယ်ဘီလာကိုပဲယုံကြည်လိုက်မယ်ဘီလာဘော်ဒီပဲရွေးချယ်ပါတယ်နောက်တစ်ပွဲကတော့ရှင်းနိုင်ခွင့်မှာကမဲ့မန်ချက်စတာယူနိုက်တက်ဖူဟန်မန်ချက်စတာယူနိုက်တက်တလုံး30ဆ3လုံးသေးမန်ချက်စတာယူနိုက်တက်ကတော့နီးပြတဲ့လက်ထက်မှာချစ်စွမ်းပြပြီးတော့နှစ်ပွဲစစ်နိုင်ပွဲရနေတာတွေ့ရတယ်ဒီနေ့ပွဲမှာတော့ဘလို့ချစ်စွမ်းနဲ့ရက်လက်ထွက်ပေါ်မလားဆိုတော့ကျွန်တော်တို့စောင့်ကြည့်ရမှာဖြစ်တယ်ဖူဟန်ကလည်းပဲမာကျော့တဲ့အသင်းဖြစ်လို့မလွယ်ကူဘူးဖူဟန်ကွင်းမှာ1-1သေးကြထားတဲ့ဒီနေ့တင်းရဲ့နောက်ဆုံးတွေ့ဆုံမှု10ချိန်မှာ9ပွဲကအပြန်လောက်သွင်းကိုတွေရှိထားတဲ့ဂိုးပေါ်ပဲရွေးချယ်ပါတယ်အော်ဒီပွဲကတော့ရှင်းနိုင်ခွင့်မှာရှမန်ကစားမယ်နော်တယန်ဖော်တဲ့ခရစ်စတပယ်လီနော်တယန်ဖော်တဲ့ level 80ကျော်နှလုံး80ကျော်နော်တယန်ဖော်တဲ့တန်းစီစုံကဖြစ်နေလို့ယုံနေရတယ်ဒါကြောင့်နှစ်ပွဲဆက်လက်နိုင်ထားတဲ့စစ်တပ်တကြွနေမှာတော့သိကြတယ်ပဲလီကတော့စစ်တိုက်နိုင်ပွဲပြောင်းနေတာတွေ့ရတယ်ဒီနေ့ပဲလီအတွက်မလဲကွေသေးဘူးဒါမှမဟုတ်နော်တယန်ဖော်တဲ့မချုံနိုင်မလို့ယူဆတဲ့နော်တယန်ဖော်တဲ့ body နဲ့ကိုပေါ်ရွေးချယ်ပါတယ်အော်ဒီပွဲကတော့စစ်တနိုင်မှာကမဲ့စပါမန်စီတီတလုံး50စာ3လုံး30စာစပါကတော့ချန်ပီယံလိမှာတော့ကောင်းတယ်ပရီးမီးယားလိမှာတော့အချိန်နဲ့မကောင်းဘူးစစ်တိုက်နိုင်ပွဲပြောင်းနေတာတွေ့ရတယ်စပါအတွက်တော့ဒီနေ့ပွဲအခက်ခဲမှုဘယ်လိုဖြစ်လိမ့်မယ်ဆိုတာသိကြတယ်မန်စီတီကတော့ချန်ပီယံပြလက်နဲ့မှာရှိနေဖို့ဆိုရင်ဒီနေ့ပွဲကိုအနိုင်ရဖို့လိုရတယ်အနိုင်ရအောင်လို့ကြိုးစားလိုက်မယ်လို့ထင်တယ်မန်စီတီ body နဲ့ကိုပေါ်ရွေးချယ်ပါတယ်နောက်တစ်ပွဲကတော့ည9ခွင့်မှာကမဲ့ရဲမဲတဲ့ဘယ်လကန်တို့ရဲမဲတဲ့နှလုံး30စာ3လုံး90ကျော်အစင်းနေရာကရဲမဲတဲ့ကတော့အမှတ်လိုအပ်နေတယ်ရာတော့ကဘာစီလိုနာကနိုင်သွားတယ်ဒါပေမဲ့ရဲမဲတဲ့အနေနဲ့အမှတ်မကွာအောင်ဒီနေ့ပွဲမှာတော့အနိုင်အောင်ကြိုးစားလိုက်မယ်လို့ထင်တယ်ပရမကျော့ဘယ်လကန်တို့ကွင်းမှာတော့ဂိုးမရှိသေးကြကြတဲ့ဒီနေ့အင်ကွင်းမှာတော့အနိုင်အောင်ယူလိုက်မယ်လို့ယူဆပြီးတော့ရဲမဲတဲ့ body နဲ့ရဲမဲတဲ့ကိုရွေးချယ်ပါတယ်အကြိုက်ချင်းမတူရင်ဘက်ကံပြီးတော့ကစားပါကျွန်တော်ညီကိုများတို့အကောင်းဆုံးဖြစ်နိုင်မဲ့ရလက်မဲ့ကိုခမန်းပြီးတော့ရွေးချယ်ပေးလိုက်ပါတယ်အားလုံးကံကောင်းကြပါစေ